Another question is Colossians. Collection so utility class ba utility class ba thu si ma raw collection ni wo collection object ni wo chano ri ya a thong pyu nai ne utility class shi ye thu ri ya ba phit mle so lo shin sorting ni lo lo ya le ba no shuffling so lo ya shuffle sa chano phe wei de lo ba no phe chu de ba no phe phit na ba shuffle lo de so phe phit da wo shuffle lo de tu ri ya a season lo pyan phet lai shuffle lo lai lo ya le u ma chano array de ma shi de tan mo de wo run down ni ne pay shin ne so chano shuffle lo bi pay lai lo ya le ba tu tu a tu ma ti raw wo no ပြတ်သွားပြီတော့နောက်ပြီး searching စားသူ့ကိုပြန်ရှာနိုင်တယ်သူ့ရဲ့ array ဖွဲ့စည်းပုံတွေသိနိုင်တယ်နောက်2နေထားတာမသုံးနိုင်ဘူးမသက်တရှိဘူး2နေထားဆိုတာကျွန်တော်စောလောက်ပြန်မာတီသရက်တို့ဟိုအစ်စင်ခရိုနပ်ဆိုအန်မော်ဒီဖိုင်ယေဘယ်လို့ပါရှိတယ်နော်သူတို့တွေကိုလည်းကျွန်တော်သုံးရတယ်နောက်တခြားမက်သက်တွေလည်းရှိသေးတယ်ဆောလုပ်တာလည်းစောလောက်လိုပဲသူ့စီမှာကျွန်တော်တွေကကွန်ပျူတာဘယ်လို့ ဒီအော့ဘဂျက်ကိုလည်းဆော့လုပ်လို့မရအောင်သူလည်းတူတူဆော့ရအောင်ပါပဲအရေးဆိုပဲပေါ့နော်ကွန်ပျူတာဘယ်လို့ထားမှလားဆော့လို့လို့ရတာဖြစ်တယ်သူစီမှာလည်းဆော့မှာလည်းကွန်ပျူတာဘယ်မရှိလို့ရှင်လဲကွန်ပျူတာထည့်သုံးပြီးတော့ဆော့လို့လို့ရပါတယ်ပေါ့နော်ဆော့လို့လို့ရတူတူပါပဲလစ်ကိုဆော့လို့လစ်အရင်းကလစ်စီကောင်းပါပဲရှိကလေးကျွန်တော်တူတူပါပဲပေါ့နော်ရှက်ဖလင်းကတော့တော်ပြီးရောရှက်ဖလင်းကိုခေါ်လို
object ကျွန်တော်စောင့်ပါတယ်သူကအပွင့်နေရှေကျွန်တော်ကပထမတော့အစီလိုက်ထည့်တာလေပြီးဒီကော shuffle လုပ်ပြီးဖြစ်ချင်တယ်ဆိုရင်ကျွန်တော်ဒီ collection set shuffle ပေါ်လိုက်ရင်ဒီ shuffle ဖြစ်သွားမှာပြီးတော့မှသူ့ကိုပြန်ပြီးတော့တစ်ခုနဲ့တစ်ခုနဲ့ပြန်ဝင်သွားတယ်ဝင်ဖိတ်ချက်ကိုပြန်ဝင်သွားလို့ပြတယ်ပေါ့နော်search လုပ်တယ်ဆိုတာလည်း collection binary search method ကိုပြုံးပြီးတော့ဆိုတော့ array ဆိုပါပဲသူရဲ့ binary search သုံးတော့ list မှာသူ login နဲ့ object ကို search လုပ်ခိုင်းတယ်ဒါပေမဲ့သူလည်းအဲ့တိုင်းပဲ list လိုပဲ collection ထဲမှာအရင်ဆုံး binary search သုံးမယ်ဆိုလို့ရှိရင် sort ကိုအရင်လုပ်ထားဖို့ပေါ့ sort လုပ်ထားမှသာ the search ကမှန်မှာဖြစ်တယ် binary search မှာဖွဲ့စည်းပုံကိုသိနိုင်တယ်ဆိုတော့ကကျွန်တော်တို့ဒီ collection တစ်ခုထဲမှာရှိတဲ့element ဘယ်နှခုဘယ်နှချိန်ပါလဲပေါ့ list ဆင်းပါပေါ့နော် list ဆင်းမှာဒီ object ကဘယ်နှချိန်ပါလဲဆိုတာသိချင်တယ် frequency ဆိုတဲ့ method ကိုသုံးနိုင်ပေါ့သူ frequency ကိုကျွန်တော်သိနိုင်တယ် destroy ဆိုတာကတော့ဒီ algorithm တွေနဲ့ကျွန်တော်သိနိုင်တယ်နောက်ပြီးလို့ရှင် frequency ဆိုတာကတော့ collision ထဲမှာ object တစ်ခုဘယ်နှခုပါလဲပေါ့နော် destroy ဆိုတာသူ collision တစ်ခုထဲမှာဒီကောင်တွေကပတ်သက်မှုရှိမရှိအတူပါမှုရှိမရှိ destroy ဖြစ်နေလားဖြစ်နေလားဆိုတာလေကျွန်တော်စစ်ထုတ်ခါမှာသိနိုင်ပေါ့အဲ့အသုံးများမှာတော့သူတို့ကကျွန်တော်ထင်ပါတယ် collision ဆဲမှာ sort ကအသုံးများဆုံးဖြစ်ပါလိမ့်မယ်နော် sort တို့ search တို့ဒီ frequency ကလည်းတစ်ခါလေသုံးချင်သုံးလိမ့်မယ်နော်ဒီ object ကဒီ list ဆဲမှာဘယ်နှချိန်ပါလဲကိုသိချင်ရင်ကျွန်တော် frequency နဲ့သုံးလို့ရတယ်နောက်တခြားနေ့တခြားဟာတွေကတော့ကျွန်တော် singleton ဖြစ်အောင်သုံးချင်နေဆိုရင် singleton ဆိုသုံးလို့ရတယ်နောက် unmodifiable object တွေ modify ပြောင်းလို့မရဘူးနော်ကျောင်းလုံးများရဲ့ list object တွေကိုလို့ချင်း unmodifiable ဆိုတာသုံးလို့ရတယ်။နောက် synchronization ဆိုတာသူ့ကို thread တွေ multi thread တွေထဲမှာသုံးတဲ့အခါမှာ thread safe ဖြစ်အောင်သုံးနေတဲ့အခါမှာဒီ synchronization ဆိုတဲ့ဟာကိုသုံးလို့ရတယ်ပေါ့။ unmodifiable collision collision တခုကိုကျွန်တော် method အနေနဲ့ unmodifiable collision လို့ပြောလိုက်ရင်အဲ့ collision ကကျောင်းလုံးများရဲ့ collision ဖြစ်ပေါ်တယ်။အဲ့တိုင်းပဲ list ဆိုလဲ unmodifiable list map ဆိုလဲ map set ဆိုလဲ set ပေါ့နော် sorted map ဆိုလဲ sorted map sorted set ဆိုလဲ sorted set ဒီကောင် application တစ်ခုလုံးထဲမှာဒီ collection ကတန်ဖို့ကလာပြီးပြောင်းလို့ change လို့ရမှာပေါ့အဲ့လိုလုပ်လိုက်ပြီးချင်းကိုလိုချင်တဲ့ခါမှာပေါ့နော်အဲကိုယ့်ရဲ့ list ရဲ့တန်ဖို့တွေကိုမပြောင်းစေချင်တော့ဘူးဥပမာသဘောတူကျွန်တော်တို့ data dictionary စာဟိုကျွန်တော်တို့ online application တစ်ခုရေးရပေါ့နော်အခါကျတော့ကျွန်တော်တို့ကနောက်ပိုင်းမှာ database မှာတင်တာကုတ်တွေတင်တာတော့ကျွန်တော် view ထဲမှာကြာတော့ကျွန်တော်တို့အချမ်းတန်ဖို့တစ်ခုနဲ့ပြောင်းပြချင်တော့အဲ့ခါမျိုးကြာလို့ရှိရင်ကျွန်တော်တို့ကdata dictionary ဆို dictionary map ကိုကျွန်တော်တို့တင်ထားဖို့အဲ့ map ကိုဒီကီးဆိုရင်ဒီတန်ဖို့ဒီကီးဆိုရင်ဒီတန်ဖို့ဆိုပြီးတော့တင်ထားမယ်ကြာကနေကြာတော့မှအဲ့သူ့ရဲ့ integer တွေကိုလည်းကျွန်တော်တို့ပြန်ပြီးတော့တန်ဖို့ပြန်ရှာပြီးပြနိုင်တယ်။ညအဲ့လိုလုပ်ချင်တဲ့ခါကြာလို့ရှိရင်ကျွန်တော်တို့ကအဲ့ဒီ map က dictionary map ကအကြောင်းအရာပြောင်းသွားရင်ပြောင်းလာတတ်မှာပါ။ပထမဆုံးစဆောက်ကလေးကဒီကောင်မပြောင်းနိုင်လို့ဆိုလို့ရှိရင်နော် unmodifiable ဆိုသုံးလိုက်လို့ရှိရင်ဒီကောင်မပြောင်းနိုင်လို့ရတဲ့ map တွေပြောင်းသွားလို့အဲ့တော့တခြား thread တွေထဲမှာ share လေးနဲ့သုံးနေခါမှာတက်တံမှုခဏခဏလာပြောင်းလို့ရှင်သူ့အနေနဲ့ functional program ထဲမှာဆိုရင်သူ့ရဲ့ state ပြောင်းသွားလို့ရှင်ကျွန်တော်တို့ကအဖြေအားမှန်မှန်ထွက်မှာမဟုတ်တော့အဲ့လိုမထွက်အောင်လုပ်စုခြင်းတဲ့ခါမှာဆိုလို့ရှင်လေကျွန်တော် unmodifiable set တို့ map တို့ list တို့ကိုကျွန်တော်သုံးပါတယ်သူ့ရဲ့ type လိုက်ကျွန်တော်တို့ကျွန်တော်တို့
collection ထဲမှာသုံးထားတဲ့ interface တွေအကုန်လုံးအတွက်ကိုဒီ method တွေရှိပါတယ်အဲဒီအားကြီးမှတော့သက်ဆိုင်ရ object တွေထည့်နိုင်ရင်အဲ့ဒီ object တွေကမပြောင်းလဲနိုင်တော့တဲ့ object တွေဖြစ်ပေါ်နေတယ်သူတံပိုးနောက်မှလာပြောင်းလို့မရတော့ဘူး synchronous method ဆိုတာကတော့အဲသူကလည်းအဲ့တိုင်းပဲ collection ရှိတယ် list ရှိတယ် map ရှိတယ် sorting method sort set အကုန်လုံးရှိတယ်ပေါ့နော်ဒီ interface ကိုရှိတယ်သူတို့တွေကမဖြစ်လဲဆိုတော့ဒီ object တွေကအကုန်လုံး thread ဖြစ်တဲ့ object တွေဖြစ်ပေါ်နေဟို thread ဖြစ်တဲ့ဆိုတာ thread တစ်ခုကလှုပ်လှုပ်နေတဲ့အချိန်မှာ thread multi thread တွေကလှုပ်လှုပ်တယ်ဟိုကျွန်တော် thread နှစ်ခုဆိုတာအလုံးနှစ်ခုပြိုင်လို့ရတယ်လှုပ်တဲ့မှာကျွန်တော်ဒီ object တစ်ခုကို one access လုပ်ပြီးလှုပ်တဲ့မှာသူနှစ်ခုပြိုင်လို့ဆိုပြဿနာတက်ပြီပေါ့နော်ကြောက်ကသုံးနေကြောက်လည်း update လုပ်တယ်အပြိုင်လုပ်တဲ့ကံမှာနောက်ဆုံးလို့တူတာနိုင်သွားမှာအဲ့တော့သူတို့တွေကအပြိုင်လုပ်တဲ့ခါကိုတားနိုင်အောင်ဆိုပြီးတော့ thread ဖြစ်တဲ့ object ကိုပြောင်းလိုက်တယ်။အဲ့ဒါမလုပ်တာလေဆိုရင်သူ့ရဲ့ method တွေကိုသူ့ရဲ့တမို့ပြောင်းဝင်လို့ကြာလို့ရှိရင်သူကမပြတယောက်က thread တစ်ခုကလုပ်လို့ရှိမှာ။နောက် thread တစ်ခုခဏစောင့်ပါဆိုပြီးလုပ်လို့ထားလို့ရတယ်။အဲ့တော့လုပ်လို့ထားပြနိုင်တဲ့ object တွေဖြစ်အောင်ပြောင်းပြနိုင်တာ synchronize ပေါ့နော်။ synchronize ဆိုတဲ့အကောင်အသုံးလို့ရှိရင် synchronize collection synchronize list map set sorting method sort set ဒီကောင်လေးကိုတော့ကျွန်တော်ပြောင်းနိုင်တယ်။ synchronize ဖြစ်အောင်ဒီ method တွေခေါ်လိုက်ရင်ကြောင်းပြနိုင်တယ်။အဲနောက်တစ်ခုကကျွန်တော်မှဒါတော့မကြည့်ပါနဲ့ကြာ multi thread ပါ thread worker ဆိုတာကျွန်တော်ဒါ multi thread နဲ့မပြောင်းရိုးရိုး list ကိုသုံးကြည့်ရဲ။ demo တွေကမှန်မှန်ကန်ကန်မထွက်ဘူးပေါ့နော်။အဲဒါညီတို့ဟိုဒီ thread ကြောင်းမသိရသေးဘူးဒါတွေပြောနေလေ။ဟိုတိတ်တိတ်မှာမဟုတ်ကျွန်တော် thread အခန်းကြတော့မှဒီကောင်ကို thread save ဖြစ်တဲ့ collection တွေဖြစ်အောင်ဆိုပြီးကျွန်တော် thread အခန်းထုတ်ပြပါမယ်ပေါ့နော်။ thread save မဖြစ်ခင်တော့ဆိုရင်ကဖေးကကဘောလီကဘောတာထွက်နေအကျဉ်း1000လောက်ကျွန်တော်ပတ်ပြီးတော့ထည့်ခိုင်းတယ်လစ်စေထည့်ခိုင်းနေဆိုရင်သူ့ချက်မှာ1000ပြည့်ဝင်မှာမဟုတ်ဘူးအဲ့တော့သူရဆင်ဖြစ်ဘူးသူရအပြန်ရနေဝိုင်းသုံးနေတဲ့အတွက်ဒီ object တစ်ခုကိုသူရတွေအလုံးဝိုင်းသုံးတဲ့ခါမှာဒီကောင်ကတံမှုကမမှန်တော့ဘူးနော်အဲ့ဒါပေမဲ့သူရဆင်ဖြစ်တဲ့ဟာဆိုလို့ရှိရင်တော့ဒီကောင်ကသူ့တံမှုကစီစီရေးလို့ဝင်နေသွားအောင်ကျွန်တော်ကြည့်လိုက်ပါတော့နောက်ကျွန်တော်တို့ multi thread program ကြတော့မှနောက်ဆုံးကတော့ကျွန်တော်တို့ပါပါလိမ့်မယ်အဲ့ခါကျမှကျွန်တော်ရှင်းပြပါမယ်ဒီနမူနာလေးကိုကျွန်တော်ကြည့်ကြပါတခြား method တွေကဒီ collection ရဲ့ element တွေကို reverse ဘောင်းပြန်ပြလိုက်လို့ရတယ်။ phrase ဆိုတမို့တစ်ခုနဲ့လည်းပြောင်းလို့ရတယ်။ collection ရဲ့နေပြီးတခြား list တစ်ခုကို copy ကူးတဲ့နေရာမှာလည်းသုံးလို့ရတယ်။ဒီကောင်လေးလည်းကျွန်တော်သုံးနိုင်တယ်ပေါ့နော်။နောက် swap ဆိုတာကတော့အဲ swap လုပ်လို့ရတယ်ပေါ့နော်။ property ကို swap လုပ်လို့ရတယ်။နောက် add all သူတွေကိုဘောင်းထည့်လို့ရတယ်။နောက် collection ထဲမှာရှိတဲ့တမို့တွေမှာအကြီးဆုံးတမို့လို့ချင်း max ကိုသုံးနိုင်တယ်။အသေးဆုံးသိချင်း minimum ဒီ list မှာအသေးဆုံး object ကဘာတူလဲဆိုတာသိချင်းအကြီးဆုံးကတိစ္ဆာန်ပါတယ်အကြီးဆုံးပုံစံလေကျွန်တော်ဒီ collection ဆိုသုံးချင်းမသိဒါရီမသိခင်ကျွန်တော်အလုပ်လုပ်လူပတ်ပြီးရှာမှာဒါရီသိလို့ရှင်ကျွန်တော်က set ခေါ်လိုက်တယ်ရပြီ